ဥက္ကုဏီလောက်ကျန်တပ်ဖြတ်ခံရမှုနဲ့ပတ်သက်ပြီးဆွဲချက်တင်ခံထားရတဲ့ကြည်လင်းအောင်ဝင်းစော်ဇေယျဖြိုးတို့ကိုဒီကနေ့မြောက်ပိုင်းခရံတရားရုံးမှာ96ကြိမ်မြောက်ရုံးထုတ်စစ်ဆေးခဲ့ပါတယ်။တယ်လို၈နှစ်တူဦးဖြစ်သူဦးနေလာကတော့ဒီအမှုဟာဖေဖော်ဝါရီလမကုတ်ခင်မှာပြည်စည်းမယ်လို့ဆိုပါတယ်။ဒီကနေ့မှာတော့ဇေယျဖြိုးရဲ့တယ်ခံပြတက်တေ3ဦးမလာတဲ့အတွက်မစစ်ဆေးဖြစ်ပဲပဲချလိုက်ကစုစုပေါင်းတယ်ခံပြတက်တေ6ဦးသာကျန်ရှိတော့တာဖြစ်တာပါ။တယ်ခံပြတက်တေ6ဦးအထဲကအောင်ဝင်းစော်ရဲ့တယ်ခံပြတက်တေ2ဦးဖြစ်တဲ့လေးစိတ်ရေမှူးကြီးကိုတော့လာမယ့်ရုံကြီးမှာစစ်ဆေးဖို့တရားရုံးကစင့်ခေါ်ထားတယ်လို့တယ်လို့ရှိနေတွေကပြောပါတယ်။တယ်လို့ရှိနေဥရောပဆောင်းကတော့ရုံကြီးတွေကြာတာနဲ့ပတ်သက်ပြီးအခုလိုပြောပြခဲ့တာပါ။အမှုဟာတရားရုံးကလည်းစူးစမ်းတော့လည်းပဲရဲဆွဲနေတာကတက်တေတွေအသာလေးခြံခြံနေတော့ဗဇက်ကပြောတော့ဉာဏ်ကြီးနေမမြန်ကြီးမှုသူ့ဘာသာသူတွေးပြီးတော့သူ့ကိုတော့ဇေယျဖြိုးကိုဖမ်းတာရှင်းရှင်းလေးရဲကဖမ်းတာမဟုတ်ဘူးတော့အစင်းကြီးအတတ်ပညာတွေနဲ့သင်ကြားလက်ကျင့်ထားတဲ့တမတော်ကဖမ်းတာ25ရဲ့2လ2019ညီဆွဲပါတင်းသာရှင်းရှင်းပွဲမှာပါပြီးသားတမ်းလို့ဖာနာဖာပြီးမှရေးလက်ကွာတာတမ်းလို့မပိုင်ချင်းတော်မရိုက်ဘူးပိုင်လို့ဖမ်းလာတာဒါမဲ့အကျင့်တရားမြောက်ရုံချင်းကူတော့ဇန်နဝါရီ17ရက်နေ့ကိုပြင်လဲချင်းဆူလိုက်တယ်လို့သိရပါဗျာ